တိုက်တီထဲမှာငကားတိုက်တီကပါလို့လူဝင်စားကြတာများလဲကြည့်ရှုနာစင်နေကြတဲ့ပြည်သက်တွေအားလုံးပဲမင်္ဂလာပါဗျာဒီနေ့မှာတော့တိုင်အကြောင်းသိလို့သူတွေမမြင်တဲ့အကြောင်းတရားတွေကိုသိဖို့အတွက်အကျွန်တော်ဆိုင်ကွန်တီမှပြောပြပေးမှာဖြစ်ပါတယ်ခင်ဗျာတိုက်တီထဲမှာငကားတိုက်တီကပါလို့လူဝင်စားကြတာများလဲအမေးများတဲ့မိခွန်းတစ်ခုကိုအကျွန်ုပ်ညာလေးနဲ့တုံးတက်ပြီးတင်ပေးလိုက်ပါတယ်ခင်ဗျာတိုက်ဆက်တွေဟာဆရာသမားတွေနဲ့တော်လကောင်မိမိအိမ်မဲရတော့လကောင်းတီးကြတဲ့သူတော်တော်များများဟာနဂါးတိုက်ကလာကြတာများတယ်ဆိုတာတွေ့ကြရတယ်။တိုက်တဲ့ကိုသိန်းကျော်မကရှိကြတဲ့အထက်မှာနဂါးဆိုတဲ့တတော်ဝါကညံပိုကောင်းတယ်လို့အုံနောက်ရှိကြတဲ့သဘောမျိုးရှိတဲ့တတော်ဝါလေးတွေဖြစ်တယ်။ရာသဝင်ကပြောလာတာကတော့တကြမင်းကဖယားတဒနာတော်ကိုနဂါးလက်ထဲအပ်မယ်လို့ဆိုတော့နဂါးတွေကကောင်းသူကဲမယ်မကောင်းသူတက်ပြစ်မယ်လို့ဆိုတော့တဒနာတော်ကိုမအပ်ခဲ့ကြဘူး။နဂါးဆိုတဲ့တတဝါဟာအတိဉဏ်ရှိတဲ့မေတ္တာကြီးတဲ့လောက်ဒေါသကိုရှေ့တန်းတင်ကြတဲ့သူလေးတွေဖြစ်တယ်။တာသနာတော်အတွက်တရားမင်းကိုမေးတော့လူတွေကသူ့ကံကြမ္မာနဲ့သူသွားလိမ့်မယ်။ကောင်းတာလုပ်တဲ့သူကကောင်းကျိုးချမ်းသာခံစားပြီးတော့မကောင်းတာလုပ်တဲ့သူကဒုက္ခဆင်းရဲခံစားကြမယ်။ကိုပြုတိကံရဲ့အကျိုးဖြစ်ကိုကိုသာခံစားရမည်ဟုဆို၍တာသနာတော်ကိုတရားမင်းရဲ့လက်ထဲကိုအပ်ခဲ့တယ်။ဒါကြောင့်တရားတာသနာဆိုပြီးပေါ်ပေါက်ခဲ့ကြတဲ့သဘောမျိုးတွေရှိတယ်။တဒနာကျိုးတည်ဖို့ရင်ကောင်းကျိုးချမ်းသာများစွာရမယ်လို့အတိဉဏ်ရှိတဲ့နဂါးတွေကတည်ကြလို့လူဝင်စားပေးတဒနာပြုကြကုသိုလ်ပြုကြတယ်။ဒါပေမဲ့အတိတ်အဆွဲလန်းကြီးမှကြတော့အတိတ်ဘဝကိုဆွဲလန်းကြတဲ့သဘောမျိုးတွေရှိကြတယ်။အရှုနဂါးတွေကမြတ်ဖျားကိုကိုယ်တိုင်ကိုကြမျက်လုံးနဲ့မြင်တွေ့၍ဖူးမြော်ရှင်ကြတဲ့စိတ်မျိုးရှိကြတယ်။၃၀ပုံမှာကုသိုလ်လို့လို့ရတဲ့တစ်ခုတည်းသောလူပြည်ပုံတို့လာရင်တန်တရာအတွက်ကုသိုလ်အထုပ်ကိုထုတ်ကြတဲ့သဘောမျိုးနဲ့သာဝင်စားကြတဲ့ပုံစံမျိုးတွေရှိတယ်။တတဝါတိုင်းမျိုးနွယ်တိုင်းကမိမိတူမတူတဲ့အစွမ်းရည်တစ်ခုချင်းစီပိုင်ဆိုင်ထားတဲ့သဘောမျိုးတွေရှိတယ်။နဂါးတွေဟာလည်းမိမိအတွက်နဲ့အများသူငါအကျိုးအတွက်မိမိတဆန်းသမျှအကူတူပြုရင်အတိညာရှိတဲ့အတိတ်ကိုဆွဲမကြတဲ့တတဝါတစ်ခုဖြစ်ကြတယ်။မိမိအတိတ်အစွဲကိုအသက်နိုင်ဆုံးဆွဲချွတ်ရင်ဖျားပွင့်တဲ့အခါဘလို့ကြွတန်းဝင်အောင်စူးစမ်းရမလဲဆိုတာသိနေတဲ့အတွက်လူဘဝကိုဝင်စားကြပြီးတဒနာအကျိုးကိုတတ်နိုင်တလောက်စူးစမ်းတည်ဖို့ကြတယ်။အချို့နဂါးတွေကမိမိဘဝကိုမနစ်သက်၍လူပြည်လာ၍ကုသိုလ်တရားစူးစမ်းအထောက်ကြတဲ့နဂါးဆက်တွေလည်းရှိကြတယ်။ထိုနဂါးဆက်တွေဟာတပါတဲ့မိမိဘဝကကျေးဇူးရှိခဲ့မှုတဲ့မိခင်ဖခင်ကျေးဇူးရှင်တွေအတွက်ပါတပါတဲ့ကုသိုလ်ပြုရတဲ့သဘောမျိုးတွေရှိကြတယ်။ဒါကနဂါးဆက်တွေအကုန်လုံးကိုမဆိုလိုပါဘူး။တချို့ကကြာတာဝန်ကျေပြီးတချို့ကလူတဘာဝအရာအတည့်ရဲ့ဂရိတာဝန်တွေကိုမေ့ပျောက်ပြီးမိမိရော်ရော်ပေါ်ပေါ်ဆဆနေကြသူများလည်းရှိတယ်။ဒီလိုနဂါးဆက်တွေဟာလူဘဝကိုလာပေမဲ့အကျိုးမရှိကြဘူး။သူတို့ရဲ့ဘဝတွေကခွာရှားသွားတတ်ကြတယ်။နဂါးဆက်တွေဟာကုသိုလ်ပြုတဲ့အခါစူပေါင်းရေးတဒနာပြုကြတယ်။ကုသိုလ်ပြုကြရတာများတယ်။တဘာတဲ့ကုသိုလ်ကောင်းမှုပြုရတာအတော်ရှားတယ်။တိထရမကနဂါးတိုင်းကောင်းတာမဟုတ်ဘူးနေရဒေတာအမျိုးနွယ်တိုင်းမှာအစိုးရကောင်းကအမြဲတွန်တွဲနေတယ်လို့နဂါးတိုက်ရှိရင်တိုက်တူးတဲ့နဂါးကြီးလည်းရှိတယ်ဆိုတာသိကြရမယ်အဓိကမေးတဲ့မေးခွန်းကတိုက်ဆက်တွေထဲမှာနဂါးတိုက်ကဘာလို့လူဝင်စားကြတာများလဲဆိုတာသဘောပေါက်ကြမယ်လို့ထင်ပါတယ်ခင်ဗျာအကျွန်ုပ်ကတော့တိုက်နဲ့ပတ်သက်တဲ့အကြောင်းအရာများကိုပြောပြပေးတဲ့ဆိုင်ခွန်တီဖြစ်လို့အကျွန်ုပ်ရဲ့အကောင့်ကို like and follow လေးပြုလုပ်ပေးပါဒီဗီဒီယိုကိုကြိုက်တယ်ဆိုရင် share နိုင်ပါတယ်ခင်ဗျာခွန်နဲ့သားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာ